Hello အားလုံးမင်္ဂလာပါ Okay ကျွန်တော်တို့ရဲ့ trading system ရှာဖို့တော့အစီအစဉ်ကနေပြန်လည်ကြိုဆိုပါရစေဒီနေ့က episode 2ပေါ့ဆိုတော့ episode 2မှာတော့ကျွန်တော်တို့ကဒီ system တစ်ခုကိုဆွေးနွေးမယ်ပေါ့နော်ဆိုတော့ဒီ trading system ရှာဖို့တော့အစီအစဉ်ကိုမသိသေးတဲ့လူတွေအတွက်ကိုကျွန်တော်ပြောပြရမယ်ဆိုရင်ကျွန်တော်က trading system တွေကိုလိုက်ရှာရတာကြိုက်တယ်တစ်ခုပြီးတစ်ခုကျွန်တော်စမ်းကြည့်တယ် profitable ဖြစ်တဲ့ဟာဆိုလို့ရှိရင်ပို့ပြီးတော့ better slope ပြီးဖြစ်တယ်တိတ်ပြီးတော့အဆင်မပြေတဲ့ဟာဆိုပေးလိုက်တယ်ဆိုတော့အဲ့လိုနည်းနဲ့ကျွန်တော် trading system တွေကိုရှာလေးရှိတယ် indicator တွေလည်းကိုယ့်အကူကျွန်တော်ရေးလေးရှိတယ်ပေါ့ဆိုတော့အဲ့လိုရှာရင်းနဲ့ကျွန်တော်ကောင်းတဲ့ system လေးတွေတွေ့ပြီဆိုလို့ရှိရင်ကျွန်တော်ပြန်နေပြီးတော့မျှဝေချင်တယ်အဲ့ဒီအတွက်ကျွန်တော်ဒီ trading system ရှာဖို့တော့အစီအစဉ်လေးကိုကျွန်တော်စပြင်တာပေါ့နော်ဆိုတော့ကျွန်တော်ရှာတွေ့တဲ့ trading system တွေကျွန်တော်မျှဝေပေးမယ်ကိုယ့်အကူ better slope ကြည့်ပါကျွန်တော်တို့အခုပြောတဲ့ဟာအကုန်လုံးဒီ financial advice မဟုတ်ပါဘူးကျွန်တော်တို့ငွေကြေးဆုံးရှုံးမှုကကျွန်တော်တို့ ਨੇ သက်ဆိုင်ပါဘူးကိုယ့်အကူ better slope ကြည့်ပြီးတော့မှဒီ system ကိုသုံးတယ်မသုံးဘူးကိုယ့်အကူကိုယ်ပိုင်အုံနောက်နဲ့ဆုံးဖြတ်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်အဲ့တော့ကျွန်တော် broker လာမိထားတဲ့သူတွေရှိတယ်ဘယ် broker တွေကောင်းလဲဆိုကျွန်တော်ဒီ video တွေရဲ့ description တွေထဲမှာကျွန်တော်ထည့်ထားပြီးတဲ့ broker လေးနှစ်ခုရှိပါတယ်မြန်မာနိုင်ငံအတွက်လည်းအပြင်လူတွေအတွက်ပေါ့နော်ဆိုတော့မြန်မာနိုင်ငံကလူတွေကတော့လောလောဆယ်ကျွန်တော်တို့သုံးနေတဲ့ HPD FX ကိုကျွန်တော်တို့သုံးလို့ရပါတယ်မြန်မာနိုင်ငံအပြင်ကလူတွေကတော့ကျွန်တော်အမြဲသုံးတဲ့ Exness broker တော်ကောင်းပါတယ်ဆိုတော့အဲ့ Exness ကိုသုံးလို့ရမယ်ပေါ့နော်ဆိုတော့ဒါက broker လာမိထားတဲ့လူတွေတော့ပါ okay အဲ့တော့ကျွန်တော်တို့ဒီနေ့ system က system နာမည်ကတော့ into the long term ဆိုပြီးတော့ခေါ်တယ်ကျွန်တော်ဒီ online ကနေပြီးတော့မှဒီtrading channel တခုကနေတင်ထားတဲ့ဟာကျွန်တော် better slope ကြည့်ပြီးတော့ကိုယ့်ကိုနည်းနည်း modify လုပ်ထားတဲ့ system လေးပေါ့လေဆိုတော့ကြည့်အောင်အဲ့တော့ဒီမှာ indicator နှစ်ခုပဲလိုမယ်ဒီ system မှာအဲ့တော့ကျွန်တော်တို့ကပထမ indicator က EMA exponential moving average ပေါ့နော် moving average exponential ဖြစ်တယ်ဆိုတော့ exponential moving average တွေရဲ့ထုံးစံကတော့ပြီးခဲ့တဲ့ဒီ candle အရေအတွက်ပေါ်မူတည်ပြီးတော့အဲ့ဒီ candle အရေအတွက်ရဲ့ price ရဲ့ average ကိုချပြီးရင်ဒီမြင်းချောင်းလေးကိုနောက်ကနေလိုက်ဆွဲပြီးတာပြီးတော့ဒီ EMA ကိုဒီပုံမှာကျွန်တော်တို့ setting ထဲမှာEMA ရဲ့ဒီdesign ကိုအနှဲ့အောင်ကျွန်တော်တို့ဒီတုံးဟိုအထူပေါ့နော်အကြီးပြောင်းလိုက်မယ်လိမ်မော်အောင်ပြောင်းလိုက်ရပါတယ်ပို့ပြီးမြင်ရအောင်เนาะအနီအောင်ပြောင်းလိုက်ရတယ်တစ်ခုခုကိုပြောင်းလိုက်ပါကျွန်တော်တို့ချက်နဲ့တဲခွဲမဲ့တစ်ခုခုကိုပြောင်းလိုက်ရပါတယ်ဒီအောင်အနီကြီးဆိုကြီးသွားရတော့ဒီလိုလေးပဲလုပ်လိုက်မယ်ညာတယ်ပြီးရင်သူ့ရဲ့ length ကိုသူက default က9ဖြစ်တဲ့အတွက်ကျွန်တော်တို့က200ကိုပြောင်းပါเนาะအဲ့တော့ပထမ indicator ဒီ200 EM ဖြစ်ပါတယ် okay နောက်ဆုံးထည့်လိုက်ပြီး200 EM okay နောက်တစ်ခု indicator ကတော့ဒီအပေါ်ကဒီ indicator ဆိုတဲ့အထဲမှာပဲကျွန်တော်တို့ထည့်ပါမယ်။ဘာလဲဆိုတော့ pivot point super trend မှာ long sun the wolf ဆိုရယ်ပဲရေးထားတာ16500လောက်ရှိရဲ့ user pivot point super trend နော်ဒါလေးကိုထည့်ပါမယ်။ဆိုတော့ pivot point super trend ကမူရင်း super trend နဲ့နည်းနည်းကွာတယ်။မူရင်း super trend ကကြတော့trend ကိုပြတာပဲ။ pivot point super trend နဲ့ trend ကိုပြတာ။ဒါပေမဲ့ तू က pivot point လို့ခေါ်တဲ့ဒီ point တွေမှာဆိုထည့်ပြီးတွက်ထားတာ။ဆိုတော့အရောင်ကလွယ်နည်းနည်းဟိုကတ်သွားပြီအဲ့တော့ဒီကောင်အနဲ့အောင်ပြန်ပြောင်းလိုက်နဲ့အောင်ပြောင်းလိုက်ပါဆိုတော့ဒီ Voice Super Trend ကဆဲအရောင်ကလည်းအနီအောင်ဖြစ်တယ်နော် Okay People Point Super Trend ရဲ့ကျွန်တော်တို့ဒီသူ့ရဲ့ဒီ setting ကိုတော့ကျွန်တော်နည်းနည်းလေးပြင်ရမှာလေးရှိတယ်ဆိုတော့အဓိကဘာပြင်ရမလဲဆိုတော့ဒီမှာ buy sell level ကတော့ကျွန်တော်တို့ဖွင့်ထားဖို့လိုတယ်အဓိကဒီမှာကျွန်တော်တို့ဒီ people point PDF ကို2ကိုကျွန်တော်တို့1လို့ပြောင်းလိုက်ပါမယ်ပြီးရင် ADL filter ကိုကျွန်တော်တို့3ကို2လို့ပြောင်းပါမယ်အောက်ကဒီADL PDF ကတော့10ကတော့10ပဲပေါ့ဆိုတော့ဒီ3ခုပြောင်းလိုက်ပြီဆိုရင်ရပါပြီကျန်တဲ့ setting တွေပါ style တွေပါတော့ပြောင်းစရာမလိုပါဘူးပြောင်းလိုက်ရဒါပေမဲ့ကျွန်တော်တို့မပြောင်းမဲဒီတိုင်း3လေးရှိပါတယ်ဟုတ်ပြီအဲ့တော့ system ကသူ့ရဲ့ system rules တွေကပြင်းတယ်နံပါတ်1ကဒီ people price super trend မှာ buy sell ဆိုပြီးပါပြီးသားဖြစ်တယ်။အဲ့ buy sell လေးဒီဟိုမှာပြရအောင်ဟိုမှာ sell ဆိုရင်ရောင်းမယ် buy ဆိုရင်ဝယ်မယ်။ဟုတ်ပြီနော်။အဲ့တော့ဒါပဲအဲ့ထဲမှာနောက်ထပ် rules တစ်ခုက rules number 2ကကျတော့ဒီ EMA 200 line ရဲ့ဒီအောက်ဖက်မှာဆိုရင်ဒီလိုအောက်ဖက်မှာ price ကပိတ်တယ်ဆိုရင်ဆဲမယ်ဒီလိုအပေါ်ဘက်မှာ EMA 200 line ရဲ့အပေါ်ဘက်မှာ price ကပိတ်တယ် price ရဲ့ close ကဒီအပေါ်မှာရှိသွားတယ်ဆိုလို့ရှိရင် buy မယ် okay အဲ့တော့ဒါပဲအဲ့တော့
ကျွန်တော်တို့ဥပမာဒီကန်နယ်လေးကိုကြည့်ကြည့်အောင်ကန်နယ်ကိုကြည့်ကြည့်မယ်ဆိုရင်ဒီပါလေအဲ့တော့ကျွန်တော်ဖြတ်ပြီး replay နဲ့ဖြတ်ပြတယ် okay ဒီမှာကျွန်တော်တို့ဒီ people point super trend က sell ပေါ်လာတယ် sell ပေါ်လာတယ်ပြီးရင်အောက်မှာပိတ်တယ်ဒါ200 EMA line အနက်ရောင် line ရှိတယ်အဲ့အနက်ရောင် line ရဲ့အောက်မှာ price ကပိတ်တယ်ဒါဆိုရင်ကျွန်တော်တို့က sell လို့ရတယ်ဆိုတော့ဘယ်မှာ sell မလဲဆိုတော့ sell order ကိုဘယ်မှာတင်မလဲဆိုရင်ဒီကန်တဲ့အပိတ်ပြီးရတယ် sell order တင်လို့ရမယ် stop loss ကိုသူ့ရဲ့မူရင်း system ကဒီ sell ဆိုတဲ့ခလုတ်နေရာမှာပေါ်လာတဲ့ point နေရာမှာထားခိုင်းတယ်အဲ့ဒါဒီ people point ဖြစ်တယ်เนาะအဲ့နေရာမှာထားခိုင်းတယ်ပြီးရင်သူ့ရဲ့မူရင်း system မှာကျွန်တော်တို့က2R ကျော်ယူခိုင်းတယ်ဒါဆိုရင်ကျွန်တော်တို့ဒါကြည့်လိုက်မယ်ဆိုရင် 2R okay 2R 199119ဆို 2R okay အဲ့တော့ဟုတ်ပြီကျွန်တော်တို့ play ကြည့်အောင်သူပြောတဲ့ 2R ရောက်ပြီရောက်ဆိုတော့မရောက်ဘူးနဲ့တင်တယ်ရောက်တယ်နည်းနည်းလေးရောက်သွားတယ်နော်ရောက်လို့နီးနီးဖြစ်သွားတယ်ဒါဆိုဘယ်လောက် R ရှိလဲ 1.85R နော်ပြီးရင်ပြန်တက်သွားမယ်တင်တယ်ဟုတ်တယ်ပြန်တက်သွားအဲ့တော့ဒါဆိုရင် 2R နဲ့ဒီအဓိကသူ့ရဲ့ဒီ system ရဲ့ကျွန်တော်သိမကြိုက်တဲ့အချက်ကဒီအပေါ်မှာဒီ sell ဟိုသွားပြီး stop loss ထားတာ stop loss range ကြီးကကြီးပဲဒီမှာဘယ်နှပဲရှိလဲ84ပေတောင်ရှိ84ပေတောင်ရှိရဲ့ stop loss ကြီးနဲ့ကမလွယ်ဘူးပေါ့နော်တအားကြီးနေတယ် GBP JPY 84ပေရှိတယ် okay အဲ့တော့ကျွန်တော်တို့လုပ်လို့ရတယ်ကျွန်တော် modify လုပ်ထားတဲ့ပုံစံကတော့ဘယ်လိုလဲဆိုလို့ရှိရင် stop loss ကိုဒီ200 EMA နဲ့ဒီ stop loss နဲ့ကဒီမူရင်းဒီ sell ဆိုပြီးပေါ်တဲ့ခလုံးbottom နေရာနဲ့က200 EMA ကပို့ပြီးတော့နီးတယ်ဆိုရင်ကျွန်တော်200 EMA အောက်နားလေးမှာထားလိုက်နော်ပြီးရင် 2R ယူဒါဆိုတရားပေါက်ထိokay ပြီကျွန်တော်တို့ရဲ့ဒီဟိုပါပေါ့ဒါမျိုးပေါ့နော်ဒီလိုအခြေအနေမျိုးမှာဆိုကြတော့ဒီမှာဆိုရင် sell ကလို့ဒီမှာထားမယ်200 EMA ရဲ့အပေါ်မှာထားမယ်ဆိုရင်ပိုကျသွားတယ်ပေါ့နော်ကျွန်တော်ကအဲ့လိုမျိုးအခြေအနေမျိုးဆိုရင်တော့ sell ကလို့မှာပဲထားလိုက်သူတို့က200 EMA ကကိုနဲ့ပိုနီးနေရဆိုလို့ရှိရင်200 EMA ရဲ့အကျော်လေးမှာထားဒါမှမဟုတ်ဒီ sell ကပိုနီးရဆို sell မှာပဲထားနော်အဲ့လိုပုံစံကိုပြောချင်တာโอเคအဲ့တော့ဒါကသူ့ရဲ့မူရင်း system အဲ့တော့ပထမတစ်ချက်ဒီ people point super trend ရဲ့က buy sell ပေါ်မယ်ဒုတိယတစ်ချက် buy မယ်ဆိုရင်200 EMA ရဲ့အပေါ်မှာပဲ buy ရမယ် sell မယ်ဆိုရင်200 EMA ရဲ့အောက်မှာပဲ sell ရမယ်ဒါ people point super trend ရဲ့ဒီ200 EMA ရဲ့မူရင်း system ပေါ့နော်အဲ့တော့risk reward က 2R ယူလို့ရတယ် stop loss ကဒီနေရာမှာထားမယ်ပြောထား okay ဟုတ်ပြီအဲ့တော့ကျွန်တော်ခုနပြောတဲ့ကျွန်တော် modify လုပ်ထားတဲ့ပုံစံကတော့ stop loss ကို sell ခလုတ်ကနေရင် sell မှာထား buy ခလုတ်ကနေရင် buy မှာထားသူ signal ကနေရင် signal မှာထားပါဗျာမဟုတ်လို့ရှိရင်200 EMA ကနေရင်200 EMA ရဲ့အကျော်လေးမှာထားလိုက်အဲဆို not နော် okay အဲ့တော့ကျွန်တော်နောက်ထပ်ထပ်ပြီးတော့ထုံးစံတိုင်းပေါ့နော်ကျွန်တော် indicator တစ်ခုထပ်ပြီးတော့တိုးချင်ရှိအဲ့တော့ session indicator ဘာလို့ဆိုကျွန်တော်တို့တနေ့ကုန်တနေ့ခန်းဒီ track ကိုထိုင်ကြည့်ပြီးတော့ trade နေမှာမဟုတ်ဘူးကို trade တဲ့ section တွေရှိတယ်အဲ့ section ထဲမှာပဲကိုက trade အဲ့တော့ကျွန်တော်တို့က sessions indicator တော့ထည့်တယ်နော် session on chat ဆိုတာကိုကျွန်တော်ထည့်လိုက်မယ်ဒီမှာအတင်ထဲမှာ dojo ကကျွန်တော်တို့ Asian က trade လေးမရှိဘူးဆိုတော့ dojo ဖြုတ်တယ်ပြီး activate high low ဆိုရင်အနွေးလေးပေါ်သွားတယ်အဆင်ပြေတယ်နောက်ကျွန်တော်အချိန်လေးကကြောင်းကျင်ပြောင်းလို့ရတယ်လန်ဒန်ကအခုထိုင်းချိန်နဲ့ Thailand ချိန်နဲ့ကျွန်တော်တို့ active view က Thailand ချိန်နဲ့ရှိတယ်ဆို Thailand ချိန်နဲ့ဆိုလို့ရှိရင်ဆိုပါစို့ကျွန်တော်က data session ကိုညနေ3နာရီမှကျွန်တော်စတည်တယ်အဲ့တော့ပုံမှန်အဖြစ်ညနေ3နာရီလောက်မှပဲစလိမ့်ရှိတယ်သူက2နာရီမှစတာသူပဲထုံးတယ်2နာရီမှစတယ်အဲ့တော့1နာရီတောင်းဆိုရမယ်အဲ့တော့3ကိုကျွန်တော်တို့က4ချော်လိုက်ပြီးရင်ကျွန်တော်ညနေ9နာရီဆိုကျွန်တော်မထွက်တော့9နာရီဆိုရင်ကျွန်တော်ကဒီမှာသူဆိုလန်ဒန်ဆိုရင်ည10နာရီပြီးသွားတော့9နာရီဆိုတော့ညနေ3နာရီရဆိုရင်4 5 6 9ဆို4နာရီပေါ့အဲ့တော့စုစုပေါင်း4နာရီတိုးလိုက်ရင်4 to 8နော်အဲ့တော့ Thailand ချိန်ဆိုရင်ညနေ3နာရီကနေပြီးတော့ည9နာရီကြာနော် Okay ပြီးရင်9နာရီပြီးတော့1နာရီနားပြီး8နာရီကြာလို့ရှိရင်ကျွန်တော်တို့ပြန်ထွက်လို့ရတယ်ဘာလို့ဆိုတော့ New York session ရှိပြီနော်အဲ့တော့8နာရီကနေကျွန်တော်တို့17ကြားလောက်ပေါ့နော်အဲ့တော့9ဆိုတော့
set နှစ်ပေါ့နော်โอเคset နှစ်ဟုတ်တယ်ဒါဆိုမှန်ဆိုရင်ကျွန်တော်တို့ကဒီမှာအချိန်ကြည့်လိုက်ရင်ည7 နာရီကနေည7 လောက်ထိဖြစ်လို့ရတယ်โอเคအဲ့တော့ဒါကဒီမှာကျွန်တော်ထည့်ထားတဲ့ session မှာတော့ကျွန်တော်9 minute ထက်ကိုကြည့်မယ်ဆိုရင်5 minute chat ကတော့ပို့ပြီးတော့မှ scoping ပုံစံမျိုးလုပ်လို့ကောင်းတယ်နော်အဲ့ကျွန်တော်တို့လုပ်ရဆိုတော့အခုဒီ section ထဲမှာပေါ်လာမှပြင်မယ်ဒီမှာဆိုဒီ pair ဆိုရင် GBP JPY pair ဆိုလို့ရှိရင်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်အပေါ်မှာဒီ200 EMA ရဲ့အပေါ်မှာ sell လုပ်ကြည့်ပေါ်တာဖြစ်တဲ့ကျွန်တော်တို့ဒါဆိုရောင်းလို့မရဘူးဒါကြတော့ကြသွားတယ်နော်ရောင်းလို့မရဘူး system ရဆိုရောင်းလို့မရနော်ဒီမှာဆိုလဲ buy ပေါ်တယ်ဝယ်လို့မရအဲ့တော့ဒီမှာဒါဆိုရင်ရဒါလေးတစ်ချက်ကြည့်လိုက်အဲ့ London chain ထဲမှာဒီမှာ sell ပေါ်လာတယ်ဒီမှာ200 EMA အောက်မှာ close ပိတ်တာနော်အောက်မှာပိတ်တာနော်အဲ့တော့အဲ့ဒါမျိုးဆိုရင်ကျွန်တော်တို့ကဒီမှာ sell လို့ရတယ် okay အဲ့ကျွန်တော်ခုနက modify လုပ်ထားတဲ့ system အရ200 EMA နဲ့ပုံနေရင်200 EMA အကျော်မှာထားဆိုဒီမှာတော့ဒီလိုထားလိုက်လို့ရှိရင်တော့ဒီ candle ထဲကိုပါဝင်ပြီးတော့မှ200 EMA ဒီနားမှာဖြစ်နေတယ်အဲ့ဒါဆိုရင်တော့ကျွန်တော် stop loss ထိကို chance ကတော်တော်များတယ်နော်ဟုတ်လဲဆိုတော့ဒီမှာလေ candle ကြီးတစ်ချောင်းလုံးကဒီအလဲမှာပဲရှိသေးတယ်200 EMA ရဲ့အပေါ်နာလေးမှာဒါမျိုးလေးထားလိုက်လို့ရှိရင်တော့ထိမှာဒီမှာတော့ထိကုန်နော်အဲ့တော့ဒီလိုဟာမျိုးဆိုရင်တော့ကျွန်တော်အကြံပေးချင်တယ်ဟိုထိထားရမှာလဲအရန်ဝေးတယ်ဆိုရင်ဒီလိုမျိုးရှေ့မှာရှိတဲ့ပူးဘက်ပေါ့ဒီလိုပူးဘက်တွေရဲ့အပေါ်နားမှာနော်ဒါဆိုဟိုထိထားရင်လည်းအရန်မဝေးအရန်ဝေးတော့မယ်ဒီနားမှာဆိုလည်းအရန်ကက်လွန်နေတယ်ဆိုရင်အဲ့လိုမျိုးကိုယ်ညံနေတဲ့ပတ်ကိုထားလို့ရတယ် TP ကတော့ 2R ဒါဆိုရင် 2R အများကြီးကျော်တယ်နော် 2R ပဲကျွန်တော်တို့ယူလိုက်လို့ဆို 2R တိနော် 2R တိရဲ့ okay အဲ့တော့အဲ့လိုမျိုးတွေဝင်လို့ရတယ်နော်ဒီ system အရဆိုရင်ဒီကောင်ဆိုရင်ဒါကျွန်တော်တို့ခုနပြောသလို save ပေါ်တယ်London session ထဲမှာလည်းဖြစ်တယ်ပြီးဒီမှာ buy ပြန်ပေါ်တယ်ဒီ buy ကဘာမှလဲဆိုတော့ close ကသူ့ရဲ့ close က200 EMA ရဲ့အပေါ်မှာ close ဖြစ်တဲ့အတွက်ဝင်လို့ရတယ်သူကလည်းကျွန်တော်ခုနကပြောသလိုပဲဒီမှာထားရင်ကြီးတယ်ဒီမှာထားရင်တအားကက်တယ်အဲ့တော့ဒီပူးဘက်ကျော်လေးမှာထားရင်ထားဒါဆို 2R ရနော်ပြီးလိုက်ရလောက်ဘူးနေတယ်နော်ဟုတ်ပါမှာပြန်ကြအောင် okay အဲ့တော့ market ကဝေ့သွားတယ်ဒါတော့နော်ရုပ်တော့မရှုံးပြီးထိပါအောင် okay အဲ့တော့ဒီမှာဒါဆိုလို့ရှိရင်ကြခဲ့တယ်ဒါပေမဲ့200 EMA ရဲ့အပေါ်မှာဖြစ်နေတော့ရောင်းလို့မရလိုက်ဆိုတော့ဒီမှာဆိုရင်ဒါဆိုရင်200 EMA အပေါ်မှာဖြစ်တယ် buy လည်းပေါ်တယ် London session ထဲမှာလည်းဖြစ်တယ်ဒါဆိုဒီလိုနေရာမျိုးဆိုလို့ရှိရင်တော့တစ်ခုရှိတာတော့200 EMA နဲ့ပိုနီးတယ်ဒါပေမဲ့ဒီ buy ခလုတ်ကလည်းsorry ဒီကောင်ဒီမှာဟုတ်တယ် buy ခလုတ်ကလည်းကျွန်တော်တို့ဒီနေရာမှာဆိုတော့ buy bottom ကဒီမှာဆိုတော့ဒီမှာထားရင်ထားမထားရင်လည်း200 EMA နားလေးကတ်ထားပြီး next stop loss ချုံချင်းကတ်ထားလို့ရတယ်နော်ဒါဆိုရင်ဒီကောင်ဆိုရင်ဒီနားမှာထားမယ်ဆိုရင် 2R ထိလောက်တယ်နော်2ကြီးတယ်ဒီလောက်ဒီ buy မှာထားရင်2R သိမ့်မထီ 1.87 ပဲရှိနော်ဆိုတော့အဲ့ဒီတစ်ချက်တော့သတိထားပါဒါပေမဲ့ဒီမှာတော့ထိမယ်နဲ့ထင်တယ်ဒီနေရာမှာမထိဘူးအတူတူပဲ equal height နော်အဲ့တော့ဒါမှဆိုရင်10ဆိုရင် London session ထဲမှာလည်းဖြစ်တယ်200 EMA အောက်မှာလည်းပေါ်တယ်ဒါဆိုရင်ဒီမှာဝင်လို့ရမယ်stop loss ကဒါလို့တော်တော်ဝေးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအလယ်နာလောက်မှာထားလို့ရတယ်နော် stop loss ထားတဲ့နေရာလေးကိုသတိထားပြီးတော့ထားကြည့်ပါနော်ဒါဆိုရင်လွတ်ထားလိုက်ရင်ဖတ်ရထိရမယ် 2R မှာကျွန်တော်ရက်တာရှိ okay အဲ့တော့ဒီ system လေးကိုကျွန်တော် automate လုပ်ထားတဲ့ပုံစံအဲ့ပုံစံเนาะအဲ့တော့နောက်တစ်ခုလုပ်လို့ရ automate ထပ်လုပ်လို့ရနေရှိတယ်အဲ့တော့ကျွန်တော် stop loss ကိုခုနကဒီ previous movement မှာထားသလိုမျိုးပဲ TP ကိုလည်း previous movement မှာထားလို့ရတယ်ဥပမာတချို့နေရာမျိုးတွေမှာဆိုရင် example ပဲနားမှာရှိတယ်ကြည့်လိုက်မယ်เนาะတခြားပေးပြောင်းကြည့်ရွှေမှာတစ်ချက်ကြည့်ဆိုတော့example အားဖြင့်ပေါ့နော်ဒီမှာကြည့်လိုက်မယ်ဒါကတော့ကျွန်တော်တို့ဒီ London session ထဲမှာမဟုတ်ဘူးဒါပေမဲ့ example ပြတာပေါ့နော်အဲ့တော့ဒီမှာဆိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ပြမယ်နည်းနည်းလေးချဲပြမယ်ဒီမှာဆိုရင် buy ပေါ့နော်ဒီမှာ buy ရှိရယ် buy ပေါ်လာတယ်ပေါ့ကျွန်တော်ဝင်လိုက်ပြီဆိုပါလို့ဒီမှာဝင်လိုက်ပြီဆိုပါလို့ stop loss ကိုမှထားမယ်200 EMA အောက်နားထားရင်ထား buy မှာထားရင်ထားဥပမာထားရင်ဒီနားလေးမှာပဲထားလိုက်မယ်ဆိုတော့နီးတာနော်โอเค
TPO ကျတော့ခုနကပြောလို့ less pull back ဆိုတော့ဒီထိတ်ကနေဒီလိုကြီးဆင်းလာကျွန်တော်ကဒီထိတ်မှာသွားထားလို့သွားထားကြည့်လို့ရနိုင်တယ် okay အဲဒါဆို fire ရတယ်ဒီကနေဝင်လိုက်လို့ရှိရင် fire ရတယ်ဒါအဲ့လိုမျိုးပုံစံမျိုးကျွန်တော်တို့ TPO ကိုလုပ်လို့ပြောင်းလို့ရတယ်stock loss ကိုလည်းကျွန်တော်တို့ပြောင်းထားပြီးဆိုတော့ TPO လည်းကျွန်တော်တို့ပြောင်းရတယ်ဒါ automation လုပ်လို့ရတဲ့ tips တစ်ခုပေါ့နောက်တစ် tips တစ်ခုကကျတော့ဒီ EMA ကို200 EMA တခုတည်းကိုသုံးတာမဟုတ်ဘဲနဲ့တခြား EMA တွေလည်းကျွန်တော်တို့ guide အနေနဲ့ထည့်လို့ရတယ်ဥပမာ200 EMA ရှိမယ်ပြီးရင်နောက်ထပ် EMA တစ်ခုထပ်ထည့်ပေါ့အဲ့တော့ EMA နောက်တစ်ခုထည့်မယ် moving average exponential ဒီ EMA ကိုကျတော့ကျွန်တော်က21 EMA 21ထည့်ကြည့်လိုက်21ရှိမယ်သူ့ကိုတော့ကျွန်တော်ကဟိုမှာတခြားအရာလိမ်မော်ရောင်ဖြစ်ဖြစ်ပြောင်းလိုက်လိမ်မော်ရောင်ပြောင်းလိုက်ပါဗျာလိမ်မော်ရောင်တောက်ပြောင်းလိုက်ဒါဆိုရင်ကျွန်တော်တို့ဘာလုပ်လိုက်ရလဲဆိုတော့ guide အနေနဲ့21 EMA ရောဒီ200 EMA ရောရဲ့အောက်မှာရှိမှအပေါ်မှာရှိမှ trade မယ်ဆိုတာမျိုးလဲကျွန်တော်တို့လုပ်လို့ရတယ်ဒီမှာဆိုရင်ဒီအစိမ်းရောင်ဒီကျွန်တော်တို့ဒီ buy signal ဒီ21 EMA ရော200 EMA ရောရဲ့အပေါ်မှာရှိတယ်ဒါဆိုရင်ကျွန်တော်တို့ extra confirmation ရနိုင်တာနော်ဆိုတော့ဒါကနောက်ထပ်နည်းလမ်းတစ်ခုပေါ့ဘာလို့ခုထပ်လုပ်လို့ရတာက EMA ribbon လို့ indicator တစ်ခုနဲ့ထပ်တွဲသုံးတာဥပမာဒါဆိုရင်ဒီမူရင်း EMA နှစ်ခုကိုကျွန်တော်ပိတ်လိုက်ပြီးရင် EMA ribbon က indicator ကြီးတယ်သူ့ကိုထည့်ကြည့်လိုက်EMA ribbon ရဲ့သဘောကတော့သူကဒီလိုမျိုးလေးပေါ့ EMA တွေအကုန်လုံးစိမ့်သွားရင်စိမ့်တယ်หนีသွားရင်หนีတယ်ပြီးရင်သူ့မှာလည်း buy sell ဆိုပြီးပါတယ်အဲ့တော့ကျွန်တော်တို့ကလုပ်လို့ရတာ EMA ribbon setting ထဲမှာသူ့ရဲ့ဒီ entry buy sell ခလုတ်ကိုပိတ်လိုက် buy နေ sell လောင်းနေ short နေပျောက်သွားနော်ပြီးရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့သူ့ရဲ့ setting ထဲမှာတစ်ချက် EMA 200 EMA ကအဝါရောင်ရင်းဖြစ်နေအရောင်လည်းဖြောင်းလို့မရတော့သူကလိုမျိုးလဲဆိုရင်ကျွန်တော်လုပ်လို့ရတဲ့ပုံစံကတစ်ချက်ကြည့်လိုက် okay အဲ့ဒီလိုမျိုးပေါ့ EMA ribbon ကလည်းကျွန်တော်တို့ဒီမှာအစိမ်းဖြစ်နေမယ်200 EMA ရဲ့အပေါ်မှာလည်းရှိမယ်200 EMA ရဲ့အဝါရောင်ဖြစ်နေအဲ့ဒါကိုကျွန်တော်အရောင်ပြောင်းအောင်နော်ဆိုတော့200 EMA ရဲ့အပေါ်မှာလည်းရှိမယ်ပြီးရင် buy လည်းပေါ်မယ်ဆိုတော့အချိန်ကြာရင်ပြင်မယ်နော်ဒါဆိုရင်ဒီမှာဒီ trade ဆိုရင်ဝေးရမယ် trade ဖြစ်သွားပြီနော် 7R ရဒီမှာဆိုလဲလို့ပဲနော်ကျွန်တော်တို့က buy ခလုတ်ပေါ်ခဲ့ရဒီမှာပြီး price ဒီ200 EMA အပေါ်မှာလည်းရှိတယ်ပြီးအစိမ်းလည်းဖြစ်တယ်ဒီမှာအစိမ်းလည်းဖြစ်တယ်နော်စိမ်းလည်းဖြစ်တယ်ဆိုကျွန်တော်တို့ကဒီကနေဝင်လို့ရတယ်ဒီပိတ်တဲ့အချိန်ကနေဝင်လို့ရတယ် exit ကိုကျွန်တော်တို့တခုစဉ်းစားလို့ရတာရှိတယ်ကျွန်တော်ပြောထားမယ့်နေရာဒီ EMA ribbon အနီရောင်ပြောင်းသွားတဲ့နေရာကျမှပြန်ထွက်မယ်လို့ကျွန်တော်တို့စဉ်းစားလိုက်တယ်ဆိုရင်ဒီလိုမျိုးအချိန်မျိုးတွေမှာစားရတယ် 11R ရှိတယ်အဲ့လိုပုံစံမျိုးအဲ့လိုတွဲပြီးသုံးလို့ရတယ်ကျွန်တော်တို့ automate လုပ်လို့ရတဲ့ပုံစံနော်ဆိုတော့အကွက်ကိုညံရှိသလိုကျွန်တော်တို့လုပ်လို့ရပါတယ်ပြီးရင် backdash မဖြစ်မနေလုပ်ပါ backdash မဖြစ်မနေလုပ်ပါ backdash မလုပ်သေးဘဲနဲ့ဆွတ်ဆက်ပြီးတော့ဝင်လို့မရပါဘူးနော် backdash မဖြစ်မနေလုပ်ပါပြီးတော့ backdash လုပ်ပြီးရတဲ့ result တွေရှိရဆိုလဲကျွန်တော် comment မှာမှတ်ခဲ့လို့ရပါတယ် broker တွေလည်းကျွန်တော်နေ့နေ့မှာပေးထားပါโอเคအဲ့တော့ဒီနေ့ကတော့ episode 2ပါကျေးဇူးများကြီးတင်ပါတယ်နောက်ထပ် episode တွေမှာပြန်တွေ့ကြပါအောင် okay bye bye